ဒီဗီဒီယိုမှာတော့ဒီလက်ကောင်ဆော့ဝဲမှာကျွန်တော်တို့နှလုံးကနန်းဘယ်လိုထိုးမလဲဆိုတာကိုပြောပြအောင်မှာဖြစ်ပါတယ်ပထမဆုံးထိုးမဲ့ session ကိုကြည့်ပါတော့ကျွန်တော်အခု၄ရွက်ကနန်းထိုးပြမှာဆိုတော့ထိုးမယ်ဆိုရင်ဝင်လိုက်ပါမယ်၄ရွက်ဒါဆိုတော့ကနန်းနေပေါ်လာပြီပေါ့နော်ကြိုကြိုက်တဲ့ကနန်းကိုယူလိုက်ပါပြီးအားကျင်နေဆိုရင်တော့အားအောင်နေပေါ့နော်ဒါဆိုနှစ်ကွက်အော်တိုယူပြီးပါပေါ့နော်တခြားထိုးချင်တဲ့ကနန်းတွေကိုလည်းဒီလိုပဲယူလို့ရပါတယ်ပြီးရင်ကျွန်တော်တစ်ကွက်ကိုဘယ်လောက်ထိုးမလဲပေါ့နော်ထိုးမဲ့ငွေပမာဏကိုထည့်ပြီးပါ900ဘူးဆို900ဘူးပေါ့နော်โอเคနဲ့လည်းပါပြီးထိုးမယ်ကောင်းနှိပ်ပြီးပါခင်ဗျဒါဆိုခုနကရွေးထားတဲ့အကွက်ဒီပေါ်လာပြီပေါ့နော်တေးကြပြီဆိုတော့ကျွန်တော်ထိုးမယ်နှိပ်ပြီးပါပြီးရင်ဒီမှာတစ်ခါထိုးမယ်လို့ယူပြီးပါဒါဆိုတော့ကျွန်တော်တို့ကနန်းလေးထိုးပြီးပါပြီပေါ့နော်ထိုးပြီးတဲ့ကနန်းလေးကိုတော့ကျွန်တော်တို့ history ထဲမှာသွားကြည့်လို့ရပါတယ်ဒါခုနကျွန်တော်တို့ထိုးထားတဲ့ကနန်းလေးပေါ့နော်ဒီ3လုံးဆိုရင်လည်းအလုပ်ပဲပေါ့နော်3လုံးတိုးမယ်ဆိုရင်ဒီမှာ3လုံးနဲ့ဝင်လိုက်ပါပြီးကိုထိုးခြင်းနဲ့3လုံးကနန်းကိုရိုက်ထည့်လိုက်ပေါ့နော်အားမယ်ဆိုရင်တော့အားမယ်ကိုနှိပ်လိုက်ပါဒါဆိုကျွန်တော်တို့ဒီ369နဲ့ပတ်သက်တဲ့ကနန်းကုံလုံး software အော်တိုယူပြီးဟောမှာပေါ့နော်ပြီးတော့ထိုးမဲ့ငွေပမာဏကိုရိုက်ပေးပါကျွန်တော်1000ဘူး1000ဘူးပေါ့နော်ပြီးတော့အကွက်ပြည့်မယ်နှိပ်ပေးပါဒါဆိုရင်ခုနကျွန်တော်တို့369နဲ့ပတ်သက်တဲ့ကနန်းကုံလုံးအော်တိုရွေးထားပြီးပြီပေါ့နော်ထိုးမယ်ဆိုရင်တော့ဒီမှာထိုးမယ်နှိပ်ပါတက်နှိပ်ပေးပါဒါဆိုတော့ထိုးပြီးသွားပြီပေါ့နော်ဒီကိုထိုးထားတဲ့ကနန်းတွေကိုကျွန်တော်ကြည့်ကျင်တယ်ဆိုရင်တော့ဒီမှာပေါ့နော် 2D ဆိုရင် 2D ဆိုရင် list အောက်မှာရှိပါမယ် 3D ဆိုရင် 3D ပေါ့နော်အဲ့လိုပြန်ကြည့်လို့ရပါတယ်